တရင်သာတရွဲ note တစ်ခွက်ဆိုတဲ့ပြခွက်ဖြစ်ပါတယ်ချမ်းသာတဲ့နိုင်ငံလေးစားဖတ်တဲ့နိုင်ငံလေးရေချင်းပြဝါလိုနိုင်ငံလေးလူမှုရေးမှာဖူလုံးတဲ့နိုင်ငံလေးဟာအဲ့ဒီပြခွက်တွေကိုကြိုက်ပါမင်္ဂလာပါခင်ဗျာဟေးဘန်ဘုံမက်ချစ်အင်တာတိန်းမန့်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့မန်ချက်စတာလေးနေဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်မြန်မာနိုင်ငံရဲ့မြန်လဲဖခင်ကြီးဖြစ်တဲ့ Great Piccolo ရဲ့အချိန်ကပြင်ဆက်ခဲ့တဲ့သူ့ရဲ့မြန်လဲဗီဒီယိုများကိုပြန်လည်တင်ဆက်ပေးမယ့်အစီအစဉ်လေးဖြစ်ပါတယ်ခင်ဗျာโอเคပါဆရာကြီး Great Piccolo ဆိုရင်เนาะမြန်မာတက်ကရိ1989ခုနှစ်ပြာသူလာစုတ်စေရဲနေ့တောက်ကြာနေမှာအိမ်မဲမြို့မှာဘွေးဖားခဲ့တာဖြစ်ပါတယ်ခင်ဗျာဒါဆရာကြီးက1989ဝင်းကျင်မှာဖွားတဲ့အတွက်ဒါအင်္ဂလိပ်ခေတ်ကိုမိခဲ့တဲ့အဲဒါမြန်လဲပညာရှင်တယောက်ဖြစ်တယ်ပေါ့เนาะဆရာကြီးရဲ့အဖေဆိုလို့ရှိရင်အင်္ဂလိပ်အရေးပိုင်းမြင့်နေရဲ့ထံမှာဝန်ထမ်းလုပ်ရတဲ့ဝန်ထမ်းတယောက်ပါဆရာကြီးကအဲ့ချိန်တော့10နှစ်သားလောက်ပဲရှိဦးမယ်သူကအဲ့ချိန်လောက်တည်းကစပြီးတော့ဒီမြန်လဲကိုစိတ်ဝင်စားနေပြီးအဲသူဖေစီကိုလာတဲ့ဒီနိုင်ငံသားသားတွေအော်ရင်နာရီလာလို့ရှိရင်အဲ့အင်္ဂလိပ်ရေးပိုင်မင်းတွေကိုသူကဖြောပြေပြီးတော့အများနဲ့မျက်လက်တွေလှုပ်ပြတယ်လှုပ်ပြရင်ဟိုကနိုင်ငံသားတွေကလည်းသဘောကျပြီးတော့သူ့ကိုစုတွေချတယ်ဂုံပြူကြတယ်ပေါ့နော်အဲ့လိုမျိုးတွေဆရာကြီးကခံခဲ့ရပါတယ်ပီကိုလာဆိုတာကတော့ကျွန်တော်တို့တူရီယာတစ်မျိုးရဲ့နာမည်ပါလီမိုအော်ဂင်လေးရဲ့နာမည်ကပီကိုလာလို့ခေါ်ပါတယ်အဲဆရာကြီးကအဲ့လီမိုအော်ဂင်လေးကိုသူကိုယ်တိုင်လည်းအရင်သဘောကျတယ်အဲသူ့ရဲ့ Magic Show တွေပြသတဲ့အခါမှာလည်းအဲ့ဒီပီကိုလာလို့ခေါ်တဲ့ဒီလီမိုအော်ဂင်လေးကိုအများနဲ့သူကမှုတ်ပြပြီးတော့မျက်လက်ဖြော်ပြလေးရှိပါတယ်ကျွန်တော်ကိုဗမာပြည်မှာသိနာမည်ကြီးတဲ့ရွှေရှင်လေးပီသစ်ကော်ဖီတီအခုပို့ဆောင်မှာသူဝယ်ပေးတယ်ဒါသူပေးတဲ့တစ်စိတ်နောက်တစ်ခုကဆရာကြီးရဲ့ထူးခြားချက်ကတော့အဲ့ဒီအင်္ဂလိပ်ခေတ်အချိန်ကတုန်းကပဲဆရာကြီးကယောက်ျားစီးဆိုင်ကအကြီးကိုစီးတယ်ခါးချားမှာတနက်ချိန်ပြီးတော့မျက်လက်ပြခဲ့တဲ့မြန်မာနိုင်ငံရဲ့တူဦးသောမျက်လက်ဆရာလို့ပြောလို့ရပါတယ်တမန်နဲ့ခတ်မနေတော့ဘူးဆက်ရန်ရခေတ်အဲ့တော့ဒီသားကိုမမှတ်မိတော့ဘူးအဲ့ဒါရေလုံသားကြီးကြီးဆင်းရဲစွာတမန်ခတ်သွားတဲ့အသံနောက်လာနောက်သားသိအောင်ပြောပြတာဖြစ်စည်းပလိုက်ยาโนခိုင်မာတဲ့ဘောလုံးကနင်းဖြည့်စည်းလို့မရဘူးဖြည့်စည်းမှရတယ်
တော့ဒီအခုကျွန်တော်တင်ပြပေးတဲ့ဗီဒီယိုလေးอ่ะဆိုရင်တော့ဒါဆရာကြီးကို980ဝန်းကျင်ရိုက်ကူးခဲ့တာဖြစ်တဲ့အတွက်အခုဆိုရင်2024ဆိုတော့နှစ်ပေါင်း40ကျော်သွားပါပြီ။ဘုရားလို့ကျွန်တော်ပြောဟိုအိန္ဒိယမှာကျွန်တော်6လကလားဆရာကျွန်တော်ချုံလုံးလို့လုပ်ပေးရတယ်။ကြည့်တော့နော်။နေတာပါကွာ။ဘာညာတော့မပြောပါဘူး။နိုင်ငံသားမှာမြေလက်ကိုမီလီယာတာတွေပြတာမီလီယာတာတွေပြတယ်ဆန်သားရတယ်ကြည့်ကြည့်ကြွလာပြီဒီဘက်ပါကြွလာပြေးလာမှာဒီဘက်ကဘုံလေးကိုနိုင်ရတာပြေးလာဘူးလုံးလိုက်ลูกพี่โกลาโลไรจรปะมานี้ออกนี่ว่ะตรงแค่เนี่ย600อ่ะนี้เลยว่ะโอเคป่ะเจชูอาไปจ้ะได้เป็ดตะเดียวชิ้นสีโกเจซูทูเบ็ดชื่อมาได้ครับยะกูก็มาส่วนเนาะสยามีเกรทพีโกลาไม่ชื่อหรอกป่ะอูแต่แม้สยามีเนี่ยตะคิดตะกาก็นามเจอจ้างดูใจมากแก่ได้แมจิกตักกว่ามากอูเนาะเป็ดตะมากเจชูทันท้าไปแล้วโบจ้าเลยมั้ยลูกยินดีป่ะครับอารมณ์โกเจซูติมาได้ครับ